တောင်ရင်ကြီးမြို့နယ်ပြည်သူစာကြည့်တိုင်းမှာလူငယ်စကားဝိုင်းကျမပြုလုပ်တဲ့တင်ကိုတင်ဆက်ပေးသွားမှာပါ။ကျောင်းသားကျောင်းသူလူငယ်များအသိပညာဘဝတူတာကြွယ်ဝပြီးဘတ်ဆောင်ဖွံ့ဖြိုးတိုးတက်စေရန်လူဆန်းအရင်းမြေဖွံ့ဖြိုးတိုးတက်စေရန်နဲ့ဆွေးနွေးပွဲများမှာပါဝင်ဆွေးနွေးတက်စေရန်ရည်ရွယ်၍မကွေးတိုင်းဒေသကြီးတောင်ရင်ကြီးမြို့နယ်ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းဆွေးနွေးပွဲကိုယမန်နေ့ကမြို့နယ်ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနပြည်သူစာကြည့်တိုင်းမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်ရှေးဦးစွာမြို့နယ်ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်အေးမိုးမိုးမြင့်ကလူငယ်စကားဝိုင်းကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်အရီနာလူငယ်စကားဝိုင်းကိုကျင်းပရာဦးစီးအရာရှိဒေါ်အေးမိုးမိုးမြင့်နဲ့အမှတ်90အခြေခံပညာအလဲတန်းကျောင်းမြို့မမကျောင်းအောင်ဆရာမကြီးဒေါ်ဆန္နာစောတို့ကဦးဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ခဲ့ပြီးအခြေခံပညာအလဲတန်းကျောင်းမြို့မဂရိတ်အိမ်မှမလင်းလက်ကြည့်ဖြူကလူငယ်နှင့်ပညာရေးခေါင်းစဉ်ဖြစ်၎င်းမတ်အဲမွန်တရားကလူငယ်နှင့်ယဉ်ကျေးမှုတန်ဖိုးခေါင်းစဉ်ဖြစ်၎င်းမတ်ဆုနန္ဒာလင်းလက်ကလူငယ်နှင့်ပေါင်းသင်းဆက်ဆံရေးခေါင်းစဉ်ဖြစ်၎င်းမအေးမြတ်မိုးကလူငယ်နှင့်ကြီးဝါရေးကောင်းစဉ်ဖြစ်၎င်းမောင်မင်းခန့်ကျော်ကလူငယ်နှင့်ကျမရေးကောင်းစဉ်ဖြစ်၎င်းအသီးသီးဆွေးနွေးကြတယ်လို့သိရပါတယ်။အဲဒီနောက်တက်ရောက်လာကြတဲ့ကျောင်းသားကျောင်းသူများကသိရှိလူသည်များကိုမေးမြန်းဆွေးနွေးရာတာဝန်ရှိသူများကပြန်လည်ရှင်းလင်းဖြေကြားခဲ့ပြီးပါဝင်ဆွေးနွေးကြတဲ့ကျောင်းသားကျောင်းသူများကိုအမတ်တရလက်ဆောင်များပေးအပ်ချီးမြှင့်ခဲ့တယ်လို့သိရပါတယ်။ဒီသတင်းကိုတော့ပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်တွင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။